မနက်တိုင်ကျမတို့ကမိသစ်ကိုလှပတော့စတင်နေကြပါတယ်ဒါမဲ့အပြေကိုစထွက်လိုက်ပြီဆိုတာနဲ့ပတ်ဝန်းကျင်ရလူတွေရဲ့အကဲဖြတ်ခြင်းကိုစတင်ကြုံတွေ့ရပါတော့တယ်ကျမတို့ရဲ့နေ့စဉ်ဘဝမှာကျမတို့ကရည်ရွယ်ပြီးဖြစ်စေ၊မီရွယ်ပဲပျော်သမိုးမှုဖြစ်စေ၊နှုတ်အားဖြင့်ကျမတို့ရဲ့တိတ်ခါထိပါစေတဲ့ပြောဆိုရင်းကြုံတွေ့နေရပါတယ်။ဟေးကျော်လေး၊ကျောင်းနေ။ကျောင်းဝင်လေးနေပါဦး။ကျောင်းတည်နေတယ်။တည်နေ။ဟေးကျော်လေးHey, 要來啦。啊,你們來看。你們來把我們撤過去嘛。哇。啊,你們嘟嘟殺啊。不聽講了喲。掉了。母也有。哎給你。再打。ဒါရီကျမတို့ဘယ်လိုတုံ့ပြန်မလဲ။တင်းရဲ့အတွင်းပြေလှတရားအလုံးကိုအပြည့်အဝထုတ်ဖော်ပြသနိုင်မှုလတ်စ်မှဖိတ်ခေါ်လိုက်ပါရစေ။လတ်စ်မြို့သမီးရာအမြင့်တဲ့လှပနေလို့ထူးဆန်းချမ်းမြတ်တဲ့မြို့သမီးဖြစ်နိုင်ပါတယ်။လှပတာတကူရဲ့မဟုတ်ပဲကိုပိုင်ရည်ချင်းတွေရှိကြပါတယ်။လှလှပပလေးမြတ်တယ်လို့ရဲရင်ပြီးရည်မှန်းချက်ကြီးမားသူတွေဖြစ်ကြပါတယ်။ဒီအရာကိုအကောင်းဆုံးစူးစမ်းလို့ဆောက်သလိုအများကလေးစားရတဲ့သူတယောက်လည်းဖြစ်နိုင်ပါတယ်။ဒီတက်ပူများတဲ့လုံဆောင်တာတွေလည်းအများကြီးရှိအောင်ပါမို့။စပါမှုနဲ့အရေးချင်းရှိမှုနှစ်ခုကြားမှာတစ်ခုကိုရွေးချယ်နေမှုကြာများနေစရာမလိုပါဘူး။အများရဲ့ဝေဖန်မှုကိုမေ့ထားလိုက်ပြီးတင်းရဲ့အစာပြားနဲ့အရေးချင်းတွေယုံကြည်မှုဖြင့်ထုတ်ပေါ်လိုက်ပါ